ကဲဒီနေ့ကမြန်မာနိုင်ငံမှာဗာထူးခြားလဲပေါ့เนาะဗာထူးခြားလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ NUCC ကနေပြီးတော့มาဒီလူမျိုးဒီအကြမ်းဖက်စစ်ကောင်စီပေါ့เนาะအကြမ်းဖက်စစ်ကောင်စီလူမျိုးတုံးတက်ဖြတ်မှုတွေเนี่ยပတ်သက်ပြီးတော့มาဒါတရားစွဲမယ်ဆိုတဲ့ဟာကဒါဒီနေ့အထူးခြားဆုံးသောသတင်းသဘုတ်ဖြစ်နေတယ်အဲ့တော့ပထမအချိန်ပြည်သူညီလာခံရဲ့ထုတ်ပြန်ကြေညာချက်မှာဒါကိုကျွန်တော်တို့တွေ့ရတယ်เนาะအဲ့တော့ဒီအကြောင်းဒီအဟာလေးကိုကျွန်တော်ဒီနေ့စပီအောင်လုပ်ပေးပါဖြစ်ပါတယ်။အဲ့တော့အားလုံးအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီပထမအကြိမ်ပြည်သူညီလာခံရဲ့ထုတ်ပြန်ကြေညာချက်မှာကျွန်တော်တို့ကြည့်လိုက်မယ်ဆိုလို့ရှိရင်စကားစကိုလူမျိုးတုံးတက်ဖြတ်မှုနဲ့အတူဒါကျွန်တော်တို့ဒါအရေးယူဆောင်ရွက်မဲ့ဟာတွေပါလာတယ်ဆိုတော့ကိုဒါတွေ့ရပါတယ်။ကဲကျွန်တော်တို့အဲ့ဒီအချက်လက်တွေကိုကျွန်တော်တို့ကြည့်ရအောင်။နော် NUCC ရဲ့အချက်လက်တွေကိုကျွန်တော်တို့ကြည့်ရအောင်။NUCC အချက်လက်တွေကိုကျွန်တော်ကြည့်ရအောင်အားလုံး NUCC ရဲ့ကျွန်တော်တို့ပထမအချိန်ပြည်သူညီလာခံရဲ့ထုတ်ပြန်ကြေညာချက်တွေကိုကျွန်တော်တို့ကဒီ speed out လုပ်ပေးသွားမယ်နော်စစ်အာဏာရှင်စနစ်အပါဝင်မြေတိအာဏာရှင်စနစ်မဆိုးစကလုံးလေးတွေက immediate ရှင်းလင်းပါတယ်တိကျပါတယ်စစ်အာဏာရှင်စနစ်အပါအဝင်နော်မြေတီအာနာရှင်စနစ်မျိုးဆိုအဲ့တော့မြန်မာနိုင်ငံမှာအာနာရှင်စနစ်ကလုံးဝတက်လာလို့မရတော့ဒီစစ်အာနာရှင်စနစ်မှာမဟုတ်ဘူးဘယ်လိုမျိုးအာနာရှင်ဟိုမှာလုံးဝအလိုမရှိဘူးเนาะအဲ့တော့စစ်အာနာရှင်စနစ်အပေါ်မြေတီအာနာရှင်စနစ်မျိုးဆိုအပီးတိုင်ချုပ်ငင်းရေးနဲ့အရန်ကောင်းတယ်เนาะစကလုံးလေးတွေကရေးထားတဲ့အားလေးတွေတော်တော်လေးကောင်းတယ်အပီးတိုင်ချုပ်ငင်းရေးနဲ့ဒီမိုကရေစီရေးအမျိုးသားတန်းတူရေးနဲ့ကိုပိုင်ပြဒန်းခွင့်အခွင့်အရေးများကိုအပြေအဝအာမခံချက်ပေးနိုင်သည့်အခွင့်အရေးများကိုအပြေအဝအာမခံချက်ပေးနိုင်သည့်ကဲအာမခံချက်ဆိုတဲ့စကားလုံးလေးပါလာပြန်ပြီဗျာကဲ NUCC ရဲ့ပထမအကြိမ်ပြည်သူညီလာခံရဲ့ထုတ်ပြန်ကြေညာချက်ကိုချိန်မဲ့ဆိုလို့ရှိရင်အာမခံချက်တရားစာပါလာပြီကဲစိတ်ဝင်စားစရာကောင်းလာတယ်နော်ဒါအာနာရှင်စိတ်ဝင်စားစရာစကားလုံးနှစ်ခုအဲ့ဒီမှာကျွန်တော်တို့ဆွဲထုတ်ကြည့်လိုက်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာစစ်အာဏာရှင်စနစ်အပါဝင်မြေတိအာဏာရှင်စနစ်မဆိုအပိတိုင်ချုပ်ငင်းရေးနဲ့ဆိုရဲစကလုံးကိုကြိုက်တယ်အာဏာရှင်စနစ်တွေကိုချုပ်ငင်းနေဆိုရဲစကလုံးကိုကြိုက်တယ်နောက်တစ်ခုကအမျိုးသားဒန်းတူရေးနဲ့ကိုပိုင်ပြတတ်ခွင့်အခွင့်အရေးများကိုအပြည့်အဝအာမခံချက်ပြီးတဲ့အချက်လက်တွေပါလာပြီအဲ့ဒီအာမခံချက်ပြီးတဲ့အချက်လက်တွေကအမျိုးသားဒန်းတူရေးနဲ့ကိုပိုင်ပြတတ်ခွင့်မြန်မာနိုင်ငံမှာခွဲခြားဆက်ဆံတဲ့အဆင့်တွေလုံးဝချုပ်ငြိသွားလိမ့်မယ်ခွဲခြားဆက်ဆံတဲ့အဆင့်ပျောက်သွားလိမ့်မယ်နော်ဟုတ်ပြီလားမြန်မာနိုင်ငံမှာခွဲခြားဆက်ဆံတဲ့အဆင့်တွေကိုဒါတဖြည်းဖြည်းတဖြည်းဖြည်းနဲ့ကျွန်တော်တို့ဒါပျောက်ကွယ်တဲ့စနစ်တွေဝင်လာလိမ့်မယ်ဘာကြောင့်လဲဆိုတော့အခုဒီမှာ NUCC ရဲ့အမျိုးသားညီညွတ်ရေးပထမအကြိမ်ပြည်သူညီလာခံရဲ့ထုတ်ပြန်ကြေညာချက်တွေမှာဒီချက်လက်တွေပါလာတဲ့အတွက်ကြောင့်ဖြစ်ပါတယ်Federal Democracy ပြည်အောင်စုတည်ဆောက်ရေးကိုဥတည်ပြီးတော့မှပထမအကြိမ်ပြည်သူညီလာခံကိုအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီကကြီးမှုပြီးတော့မှ2020နဲ့2ခုနဲ့ဇန်နဝါရီလ28ရက်နေ့မှ29ရက်နေ့အထိတမိုင်းဝင်ညီလာခံကြီးအဖြစ်အောင်မြင်စွာကျင်းပခဲ့ပါတယ်။အဲ့ဒီမှာတုံးထားတဲ့စကားလုံးတစ်လုံးလည်းအရင်ကြိုက်ပါတယ်။တမိုင်းဝင်ညီလာခံအဖြစ်တမိုင်းဝင်ညီလာခံအဖြစ်အဲ့လိုကြီးညာရုံနေမကောက်ဘူးအနောက်ဘက်မှာဘာစကလုံးလေးထပ်ပါလာလဲဆိုလို့ရှိရင်အောင်မြင်စွာတဲ့အောင်မြင်စွာကျင်းပနိုင်ခဲ့တဲ့အောင်မြင်စွာဆိုတော့ promise ပေးနိုင်နေပြီပြောချင်တာကအောင်မြင်နေပေါ့အောင်မြင်စွာအစည်းအဝေးလုပ်နိုင်ခဲ့တယ်အဲ့ဒီအစည်းအဝေးရဲ့ရလဒ်တွေကိုကျွန်တော်တို့ပြန်ကြည့်မယ်အဓိကလုပ်တဲ့အချက်လက်တွေ NUCC ရဲ့အဓိကအစည်းအဝေးလုပ်တဲ့အချက်လက်တွေကိုကြည့်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာအာဏာရှင်စနစ်လုံးဝချုပ်ငင်းစေရမယ်ဗျာကဲအဲ့လိုမျိုးကိုအမှတ်ခံချက်ပေးလိုက်တာမြန်မာနိုင်ငံမှာအာဏာရှင်စနစ်စင်အာနာရှင်စနစ်အပါအဝင်ဘယ်အာနာရှင်စနစ်ကိုမှမလိုလားဘူးလုံးဝချုပ်ငင်းသွားစေရမယ်ဆိုတဲ့ဟာကိုဂရီတစ္ဆာပေးလာတဲ့အာမခံချက်ပေးလာတဲ့အစည်းအဝေးတစ်ခုဖြစ်နေတယ်ဆိုတာကိုကျွန်တော်တို့ဒါတွားတွေ့ရတယ်။နောက်ပြီးတော့မှအမျိုးသားဒန်းတူရေးနဲ့ကိုပိုင်ပြတန်းခွင့်အခွင့်အရေးတွေခဲ့ဒါဆိုတိတ်ကောင်းသွားပြီပေါ့နော်။လှုပ်လှုပ်လှက်လှက်ကိုပိုင်ပြတန်းခွင့်တွေနဲ့အတူနော်တောင်ပေါ်မြေပြတ်မခွဲခြားတဲ့ဥပဒေပြတန်းခွင့်တွေလာတော့မယ်။ကဲအဲ့ဒါဆိုလို့ရှိရင်တော့တမိုင်းဝင်ညီလာခံအဖြစ်ဆိုတော့ရေးထားတဲ့စလုံးနဲ့အညီတကယ်ပဲတမိုင်းဝင်ညီလာခံအစည်းအဝေးတစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့သွားသုံးသပ်လို့ရတယ်။အောင်မြင်လားဆိုတော့ရေးထားတဲ့အတိုင်းပဲအောင်မြင်ပါတယ်။နော်။အဲ့ဒါနံပါတ်1မှာကျွန်တော်တို့အချက်လက်ကိုကျွန်တော်တို့ speed out ပြန်လုပ်လိုက်တာဖြေလိုက်တာပေါ့နော်။ကဲနံပါတ်2
ီသူညီလာခံသည်နိုင်ငံရေးအရာအမြင့်ဆုံးဆုံးဖြတ်ချက်ချပေးနိုင်သည့်စုစည်းမှုဖြစ်ပြီးပြည်သူညီလာခံနဲ့ညီလာခံနိုင်ငံရေးရာအမြင့်ဆုံးဆုံးဖြတ်ချက်ချပေးနိုင်သည့်စုစည်းမှုဖြစ်ပြီးတော့မှစစ်အာဏာရှင်စနစ်အပြီးတိုင်ချုပ်ငြိမ်းတဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက် Federal Democracy အင်အားစုများစုပေါင်းပြီးတော့နိုင်ငံရေးဆိုတော့မြန်မာနိုင်ငံထဲမှာဘာတွေဖြစ်လာမလဲ Federal Democracy အင်အားစုတွေပေါ့နော်ဒါတိုင်းနယ်ပြည်နယ်14ခုမှာဆိုလို့ရှိရင်ဒါ Federal Democracy အင်အားစုတွေရှိပါတယ်။တိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့ Federal Democracy အင်အားစုတွေကအကြမ်းတ်စစ်ကောင်စီအင်အားစုတွေအများကြီးတားတယ်။အများကြီးရှိတယ်။အကြမ်းတ်စစ်ကောင်စီရဲ့လူက Federal Democracy အင်အားလောက်မရှိဘူး။ဒါပြေးကြည့်စရာမလိုနော်။ဒီတိုင်းပဲပြောလိုက်တာ။မြန်မာနိုင်ငံအနှက်ဒေသအနှက်ကိုကျွန်တော်ကြည့်လိုက်။ကချင်ပြည်ကချင်ပေါ်မှာမော်ရခိုင်ရှမ်းအဲ့ဒီမှာကျွန်တော်ဆွမ်းနာပြောသလိုပဲ Federal Democracy အင်အားစုတွေကအကြမ်းတ်စစ်ကောင်စီအင်အားစုတွေအများကြီးများတယ်တေချာလားကောင်းလေးတယ်ဟင်တေချာလားကောင်းလေးတယ် Federal Democracy အင်အားစုတွေကအများကြီးလေဘာလဲစိတ်ထဲမှာတချို့ကအကြမ်းတ်စစ်ကောင်စီအင်အားစုတားလေမြန်မာနိုင်ငံမှာအင်အားအကြီးမားဆုံးလို့ထင်နေတာလားအဲ့ဒါဆိုခင်ဗျားမှားသွားမှာပေါ့တိုင်းနယ်ပြည်နယ်14ခုလုံးမှာ Federal Democracy အင်အားစုအများကြီးရှိတယ်။အကြမ်းတ်စစ်ကောင်စီအင်အားထက်များတယ်။အကြမ်းတ်စစ်ကောင်စီအင်အားထက်ကြီးမားတယ်။အဲ့လိုမျိုး Federal Democracy အင်အားစုတွေကစုပေါင်းပြီးတော့မှနိုင်ငံရေးကဲပါလာပြီနော်နိုင်ငံရေးပါလာပြီ။စီးပွားရေးကဲစီးပွားရေးပါလာပြီ။စီးပွားရေးမပါမအောင်အဲ့လိုတော့ပြောလို့မရတော့ဘူးနော်။တချို့ကနည်းနည်းအဆုံးရောက်တဲ့သူတွေရှိပါတယ်။အဲ့တော့အခုဆိုလို့ရှိရင်နိုင်ငံရေးကဲ NUCC ကဆွေးနွေးချက်တွေပြောတဲ့အခါမှာနိုင်ငံရေးပါလာတယ်စီးပွားရေးပါလာတယ်လူမှုရေးပါလာတယ်လုံခြုံရေးနဲ့အာဏာရှင်စနစ်တိုက်ဖျက်ရေးတွေပါလာတယ်နိုင်ငံရေးစီးပွားရေးလူမှုရေးလုံခြုံရေးပါလာပြီအာဏာရှင်စနစ်တိုက်ဖျက်ရေးပါလာပြီအခြေခံမူတွေဝါဒတွေမဟာဗျူဟာများနဲ့အသွင်ပြူးကူးပြောင်းဆိုင်ရာအစီအမံများအသွင်ကူးပြောင်းဆိုင်ရာအစီအရင်များကဲအဲ့ဒီစကားလုံးကိုကျွန်တော်ဘယ်လိုရှင်းမလဲမွေအရေးခွန်လဲတယ်ဆိုတာနားလဲလားမွေအရေးခွန်လဲတယ်ဆိုတာအဲ့လိုပဲအသွင်ပြောင်းသွားလိမ့်မယ်ဖြည်းဖြည်းချင်းလိပ်ပြလေးလို့ပဲပေါ့နော်လိပ်ပြဘဝမရောက်ခင်မှာခူကောင်ဘဝခူကောင်ကနေမှတစ်ဖြည်းဖြည်းတူတူဒီပိုတိုလိုပိုတိုတဲတဲနောက်ဆိုလိပ်ပြဖြစ်သွားတယ်ကဲအသွင်ကူးပြောင်းတဲ့ဆိုင်ရာအစီအမံများတိုင်းနယ်ပြည်နယ်14ခုမှာ Federal Democracy အင်အားစုနိုင်ငံအသွင်ကတလွာပြီးတလွာတလွာပြီးတလွာတလွာပြီးတလွာကွာကြပြီးအကုန်ပြောင်းသွားနိုင်မယ်ပြောချင်တာအချမ်းမတ်စစ်ကောင်စီအုပ်ချုပ်တဲ့စီမံခန့်ခွဲမှုစနစ်တွေကိုဝါမြုပ်သွားမယ်ဆိုတာကိုပြောချင်တာကျွန်တော်တို့အရက်သုံးစကားတွေကိုကျွန်တော်ပြောမယ်ဆိုလို့ဝါမြုပ်သွားမှာတဖြည်းဖြည်းတဖြည်းဖြည်းနဲ့အခုမောင်းထုတ်လာတော့မှလေဒီအချမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ဟာတွေကိုတိုင်းနယ်ပြည်နယ်စလေးကူမှာအကုန်မောင်းထုတ်မှာမလို့အပ်တော့ဘာကြောင့်လဲပြည်သူ့မှာပြည်သူ့ကာကွယ်တပ်ဖွဲ့တွေရှိကုန်ပြီပြည်သူ့မှာပြည်သူလူထုတည်ထောင်ထားတဲ့တပ်မတော်ရှိကုန်ပြီအကြမ်းတ်စစ်ကောင်စီလိုလားတိုင်းနယ်ပြည်နယ်14ခုမှာမလိုတော့ဘူးတိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့တိုင်းသားတပ်တွေနဲ့လက်တွဲမယ်အတူတူကပူးပေါင်းမယ်အဲ့ဒီတိုင်းသွားတော့မယ်အဲ့ဒီစနစ်တွေကိုဒါဖြစ်နေပြီပေါ့နော်အဲ့ဒီဘက်တွေကို chain life တခုအနေနဲ့ပြောင်းလဲတဲ့ life ကိုသွားနေပြီအဲ့တော့အသွင်ကူးပြောင်းမှုဆိုင်ရာအစီအမံများတဲ့ဒီတိုက်ပွဲကိုတိုက်နေတာဒီလိုမျိုးຫນွေဥတော်လည်းကိုဆင်နွှဲနေတာအောင်မြင်တဲ့စိတ်ကိုအစကတည်းကထည့်ထားဖို့အတွက်ကျွန်တော်လိုအပ်ပါတယ်။အောင်မြင်တဲ့စိတ်ထည့်ထားမှအောင်မြင်တဲ့ idea တွေအောင်မြင်တဲ့အတွေးခေါ်တွေအောင်မြင်တဲ့လမ်းညွန်လမ်းစာတွေကျွန်တော်တို့စီကိုစီးဝင်လာမှဖြစ်ပါတယ်။တန်ရမထင်နဲ့နော်။ပြည်သူကလည်းဘယ်တော့မှတန်ရမပေးဘူး။ပြည်သူကကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်ဘူး။အဲ့ဒီတိုင်းပဲပြောတာ။အဲ့တော့ကျွန်တော်တို့ကတန်ရမထင်ပါဘူး။အသွင်ကူးပြောင်းမှုဆိုင်ရာစီမံဆွေးနွေးမှုများဆိုတော့အဲ့ဒီအချက်လက်တွေအသွင်ရဖြည်းဖြည်းချင်းပြောင်းသွားမယ်။အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့အုပ်ချုပ်မှုစီမံမှုတွေအားလုံးကိုဝါမြူသွားလိမ့်မယ်တိုက်စားသွားလိမ့်မယ်ကြော်ပြောပြောသားပဲပြည်သူလူထုကစပကြီးမူကြီးကြီးနဲ့တူတယ်လို့တဖြည်းဖြည်းနဲ့အခုမြန်မာနိုင်ငံမှာအကြမ်းတ်စစ်ကောင်စီကိုပြည်သူလူထုကမြူထားတာအကြမ်းတ်စစ်ကောင်စီကပြည်သူလူထုကိုမြူထားတာမဟုတ်ဘူးတာကချင်ကရားကင်ချင်းဗမာမော်ဒကန်ရှမ်းအားလုံးတိုင်းရင်သူတိုင်းသားတွေအားလုံးတောင်ပေါ်မြေပြတ်မခွဲခြားအားလုံးကစူပေါင်းပြီးတော့အကြမ်းတ်စစ်ကောင်စီကိုမြူထားတာ
ခုအကြမ်းမစစ်ကောင်စီယုံလီနစ်လီယုံလီနစ်လီပဲသူတကယ်ပြောတာယုံလီနစ်လီယုံလီနစ်လီပဲသူကြဆင်းသွားနေမယ်အဲ့တော့ဒီမိုတိုင်းနဲ့ပြည်နယ်14ခုမှာရှိနေတဲ့ဒီမိုကရေစီအင်အားစုတွေအားလုံးဟာအသွင်ကူးပြောင်းမှုဆိုင်ရာအစီအမံတွေအများကြီးလာမယ်ဖြည်းဖြည်းချင်းအကြမ်းမစစ်ကောင်စီကိုဝါမျိုးသွားနေမယ်ပျောက်ကွယ်သွားနေမယ်အဘဆိုစကလုံးလေးတွေကိုအဲ့လိုပေါ့เนาะကျွန်တော်တို့အရက်ပတ်တရားစနားလည်လို့ရတဲ့စကလုံးလေးတွေကိုကျွန်တော် choice လုပ်ပေးတာပါအစည်းအဝေးပွဲမှာတော့ဒါမျိုးတွေကဒီလိုမျိုးတွေရှင်းပြမှာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့အားလုံး public life လေး public life ဖြစ်နေတဲ့အခါကျတော့ကျွန်တော်တို့တာမန်ပြည်သူအားစနားလည်လို့ရတဲ့စကလုံးကိုကျွန်တော်တို့ကပြန် choice လုပ်ရမှာဖြစ်ပါတယ်အဲ့တော်တော်များများကဟိုမင်းကပညာအရေးချင်းဘယ်လောက်ရှိလဲအမင်းနဲ့ဒီလိုမျိုးဟာတွေတန်သလားဘာလားညာလားဆိုပြောတတ်ကြတယ်လေလို့အဲ့ဒါပညာမတတ်တဲ့သူတွေမှပြောတာကျွန်တော်တို့တွေတော်တော်များများဘာလို့ရမှာလဲဆိုလို့ရှိရင်ပြန်ဖြေရမယ်ပြန်ပြောပြပေးရမယ်ပြည်သူနားလည်အောင်ပြောပြရမယ်ကိုနားလည်တဲ့ idea မျိုးတွေနဲ့ကိုလေ့လာထားတဲ့ idea မျိုးတွေနဲ့ကိုဖြတ်သန်းခဲ့တဲ့အတွေ့အကြုံတွေနဲ့လမ်းလမ်းမိတဲ့လောက်ကိုပြည်သူလူထုအတွက်ကိုကျွန်တော်တို့ဒါဟို sharing ပြန်လုပ်ရမှာပေါ့နော်အခုဆိုလို့ရှိရင်ဒါ sharing ပြန်လုပ်ပါအသွင်ကူးပြောင်းမှုဆိုင်ရာအစီအမံများဆွေးနွေးအာညှိနှိုင်းဆွေးနွေးအတီးပြုတ်ဆိုတော့ဝါမျိုးသွားမှာပဲပြည်သူလူထုရဲ့အုပ်ချုပ်မှုစီမံမှုပြည်သူအုပ်ချုပ်ရေးတွေအကုန်လုံးကဒီအကြမ်းစစ်ကောင်စီတွေရဲ့အုပ်ချုပ်စီမံခံခွဲရေးတွေကိုအကုန်ဝါမျိုးသွားမှာပဲเนาะအဲ့တော့ပြည်သူကဘာနဲ့တူလဲစပတ်ကြီးမွေကြီးနဲ့တူပါတယ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဒီအကြမ်းစစ်ကောင်စီတွေကိုဝါမျိုးကိုက်စားပြီးတော့တခါလေပျောက်လွင်သွားအောင်လုပ်ပလိမ့်မယ်အဲ့ဒါပဲအဲ့တော့အင်ညီလာခံမှာပြည်တော်စုလွတ်တော်ကိုစားပြုကော်မတီအပါဝင်ရေးကောက်ပွဲရွေးကောက်ခံလွတ်တော်ကိုယ်စားလှယ်တွေပါတယ်လို့နိုင်ငံရေးပါတီတွေပါတယ်တမကတွေပါတယ်အမျိုးသားများလူငယ်နဲ့လူနည်းစုဆိုင်ရာအဖွဲ့အစည်းများအိုးတော်တော်အားသာစုံနေတဲ့သူတွေတော်တော်များများတက်ရောက်ကြတော့တွေ့ရတယ်အရက်ဘက်အဖွဲ့အစည်းတွေပါတဲ့အပြင်အာဏာရှင်စနစ်စန့်ကျင်ရေးအဖွဲ့တွေနောက်ပြည်သူဝန်ထမ်းစီရန်လှုပ်ရှားမှုဆိုင်ရာအဖွဲ့အစည်းတွေပါပါတယ်အဖွဲ့အစည်းအများကြီးပါတယ်နော်နောက်လူထုတပိတ်လှုပ်ရှားမှုဆိုင်ရာအဖွဲ့အစည်းတွေပါတယ်တိုင်းသာတော်လှန်ရေးအဖွဲ့အစည်းတွေပါတယ်လို့ဂျာကာလာပြည်နယ်ဖက်ဒရယ်ယူနစ်လူမျိုးကိုစားပြုကော်မတီများမှကိုယ်စားလှယ်များအမျိုးသားညီညွတ်ရေးအစိုးရဖွဲ့ဝင်များနိုင်ငံတကာဧည့်သည်တော်တွေပါပါတယ်။နောက်လေးလာသူတွေပါတဲ့အပြင်စုစုပေါင်းလူဦးရေကဒီညီလာခံကိုတက်ခဲ့တာ388ယောက်လောက်ထိဒါတက်ရောက်ခဲ့တယ်လို့ကျွန်တော်တို့ဒါသိရပါတယ်ခင်ဗျာ။အဲ့တော့ပထမအကြိမ်ပြည်သူညီလာခံပါစုံပြတ်ချက်တွေဘာတွေချမှတ်ခဲ့တယ်လဲ။ဘာတွေချမှတ်ခဲ့တယ်လဲဆိုလို့ရှိရင် Federal Democracy Branding အစိပ်ပိုင်း1နဲ့အစိပ်ပိုင်း2federal democracy ဆိုတော့ဒါလောကကိုဟို technique ရှိပြီးသွားပြီ strategy ရှိပြီးသွားပြီเนาะ federal democracy branding အစိပ်ပိုင်း1နဲ့အစိပ်ပိုင်း2ဂျာကာလာဖွဲ့စည်းဖို့အခြေခံဥပဒေဆိုင်ရာအစီအမံကိုအတည်ပြုတယ်အဲ့တော့အခြေခံပြည်သူနဲ့ပတ်သက်တဲ့ federal democracy အခြေခံဥပဒေကလာပြီးဝင်လာပြီးအသက်ဆဝင်လာပြီးစပြီးအတည်ပြုလာပြီးစပြီးတော့မှအကောင့်တွေဖော်နေပြီ2008ဆိုတာမရှိဘူးเนาะကျောက်ပြည်သူလူထုဒီຫນွေဥတော်လည်းရအသွင်ကူးပြောင်းတဲ့ဟာက Federal Democracy Branding Federal Democracy နဲ့ပတ်သက်တဲ့ဟာတွေပဲကျွန်တော်တို့လာတော့မှာပြီးလို့ရှင်ဖွဲ့စည်းဖို့အခြေခံဥပဒေဆိုင်ရာအစီအမံတွေကလည်း Federal Democracy Branding နေနဲ့သက်ဆိုင်တဲ့ဟာတွေပဲကျွန်တော်တို့ပြည်သူလူထုဂျားရေးစီကိုလာတော့မှာဖြစ်တယ်အဲ့တော့အမျိုးသားညီညွတ်ရေးအတိုင်းအမြင်ကံကောင်စီ NUCC ကိုအစုအဖွဲ့၅ဖွဲ့အားကိုစားပြုတဲ့အဖွဲ့ဝင်အဖြစ်အဖွဲ့စည်းဟာ33ဖွဲ့ဖြစ်ဖွဲ့စည်းလိုက်ပြီဖြစ်ကြောင်းဒါအတီးပြုတ်ထားတာကိုတွေ့ရတယ်အဖွဲ့စည်းကဗာလေ33ဖွဲ့ဆိုတော့အာနေဦးပဲအင်မတန်အင်အားတောင့်တင်းပြီးတော့မှတကယ်ကိုကြစ်ကြစ်လေးလေးရှိစွာနဲ့ဒါကျွန်တော်တို့ဖွဲ့စည်းထားတာကိုတွေ့ရတယ်ကဲအမျိုးသားညီညွတ်ရေးအတိုင်းအမြံကကောင်စီ NUCC အဖွဲ့ဝင်အစုအဖွဲ့တွေကို Federal Democracy Branding တို့ကိုအတူတကွကတိကဝတ်ပြုတယ်တန်တိတန်ချတယ်လက်တွဲအကောင့်တွေပေါ်ဆောင်ရွက်သားကြရင်တဘောတူအတီးပြုတ်ပါလေနော် rectify ပါနော်အတီးပြုတ်ပါလေတဲ့ကဲအဲ့ဒါဆိုလို့ရှင်တိုင်းနယ်ပြည်နယ်14ခုမှာအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဥပဒေတွေရှိတော့မလားမရှိတော့ရှင်းလဲအကောလုံးကခွာချမှာပဲအကောလုံးကဟိုမောင်းထုတ်လိုက်တော့မှာပဲလीနော်အဲ့တော့တိုင်းနယ်ပြည်နယ်14ခုမှာအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဗြိဉ်ပြူတာတွေအကြမ်းမတ်စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဥပဒေကွာကြသွားလိမ့်မယ်။ဘာအစားဝင်မလဲ? Federal Democracy Branding အစားဝင်မယ်။အဲ့
ရာတွေကတဖြည်းဖြည်းဒီမိုကရေစီအင်အားစုတွေမှာတဆင့်ပြည်သူ့ဘက်တော်သားတွေကနေတဆင့်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းဒါနေရာယူမယ်စိုးမမယ်ကဲဒါသည်စထရက်ဂျီနဲ့ပတ်သက်ပြီးတော့မြို့သိမ်းတိုက်ပွဲဖြစ်နေတယ်နော်မြို့သိမ်းတိုက်ပွဲဆိုတာကလက်နက်ကင်မှာမြို့သိမ်းတိုက်ပွဲလို့ခေါ်တာမဟုတ်သေးဘူးလက်နက်ကင်ပြီးတိုက်တာလည်းမြို့သိမ်းတိုက်ပွဲပဲဒါပေမဲ့အုတ်ချုပ်ရည်နဲ့ပတ်သက်ပြီးတော့မှလည်းမြို့သိမ်းတိုက်ပွဲရေးဆိုတာဒါဒါတွေပဲနော်ဒါတော့ဒါတွေရှိပါတယ်အဲ့တော့ဘတ်ပေါင်းစုတိုက်မှာပေါ့နော်မြို့သိမ်းတိုက်ပွဲဆိုတာဘတ်ပေါင်းစုပေါ့အုတ်ချုပ်ကြီးလည်းတိုက်မယ်မြေပြင်အနေထားလည်းတိုက်မယ်နိုင်ငံကြီးလည်းတိုက်မယ်စီးပွားရေးလည်းတိုက်မယ်လူမျိုးကြီးလည်းတိုက်မယ်ပညာရေးလည်းတိုက်မယ်ဘတ်ပေါင်းစုတိုက်ပြီးတော့မှကိုမျိုးကိုရာကိုဒေတာတွေကိုပြန်သိမ်းနေပွဲပဲအဲ့လိုမျိုးသွားမှာအခုကဒီမှာလမ်းညွန်လမ်းပြမြေပုံကထွက်လာပြီဆိုတော့ easy ပဲ share ပဲ good ပဲဟိုတိုင်းနဲ့ပြည်နဲ့14ခုမှာဒီတိုင်းဒီ plan နေနဲ့ချမယ်ဆိုပြီးပြီအဲအဲ့ဒါပဲဘာမှမလို့အတော်เนาะဆွဲအဲ့တော့မြန်မာနိုင်ငံရဲ့လွတ်လပ်ရေးကိုမြန်မာပြည်သူလူထုကိုယ်တိုင်တည်ထောင်တဲ့ဒီမိုကရေစီအစစ်ရမှာခြင်းမဟုတ်ဘူးခြင်းမဟုတ်ဘူးအစစ်ရမှာဒီຫນွေဥတော်လိုင်းရပြည်သူအင်အားတောက်တင်းလာအောင်ကိုလုပ်တဲ့ပွဲဖြစ်တယ်စိတ်သက်တော့မလျှော့အောင်เนาะစိတ်ကိုအကြမလွန်ရဘူးစိတ်သက်ကိုတင်းထားရမယ်စိတ်သက်ကိုမြင်းမြင်းမြတ်ထားရမယ်အခက်အခဲတွေရှိမယ်အကျက်တဲတွေရှိမယ်စိတ်သက်ကိုမြင်းမြင်းမြတ်မြတ်ထားပြီးတော့မှကျွန်တော်တင်းထားပါ2020နဲ့တခုနဲ့အေပီလ16ရက်နေ့မှာပြည်တော်စုလွတ်တော်ကိုစားပြုကော်မတီရဲ့အဆိုပြုချက်ကိုကြည့်မယ်ဆိုလို့ရှိရင်တော့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကဖွဲ့စည်းပေးခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဤပြည်သူညီလာခံရှိမှမှထမ်းလောင်းပြီးတော့မှအတည်ပြုပါတယ်တဲ့နော်2020နဲ့တခုနဲ့အေပီလ16ရက်နေ့တွင်အေပီလ16ရက်နေ့တွင်ကဲဒီလိုမျိုးအေပီလ16ရက်နေ့လို့ပြောလိုက်တဲ့အခါကျတော့အန်ယူဂျီကဧပြီလ16ရက်နေ့မှာ2020နှစ်တခုနှစ်ဧပြီလ16ရက်နေ့မှာကျွန်တော်တို့ကြေညာခဲ့တာเนาะအဲ့ဒါကိုပြန်ပြောနေတာဖြစ်တယ်ပြည်တော်စုလွတ်တော်ကိုစားပြုကော်မတီရဲ့အဆိုပြုချက်ဖြင့်အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကဖွဲ့စည်းပေးခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကိုဤပြည်သူညီလာခံရှင်းမောင်းနဲ့ထံလောင်းတည်ပြုပါတယ်တဲ့ကဲကော်ဖန်လောဝရှယ်ပဲအမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ရဲ့လုပ်ငန်းအစီရင်ခံစာကိုအတည်ပြုတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG လုပ်ငန်းအစီရင်ခံစာကိုပြင်ဆင်ဖြည့်ဆွက်ချက်များနဲ့အတူအတည်ပြုပါတယ်။အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ဥဆောင်မှုခိုင်မာအားကောင်းစေရန်လုပ်ငန်းဆောင်တာများပုံမှုကောင်းမွန်စေရန်အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကြားမှလုပ်ငန်းများချိတ်ဆက်မှုကောင်းမွန်စေရေးအတွက်လုပ်ငန်းလမ်းညွှန်ချက်နဲ့လှုပ်ထုံးလှုပ်နှီးများပြင်ဆင်ဖြည့်ဆွက်သွားရင်အတည်ပြုပါတယ်တဲ့နော်အဲ့တော့အဲ့ဒီမှာကျွန်တော်တို့ကဘာတွေလဲဆိုလို့ရှိရင်အချိတ်ဆက်တွေပုံမှန်ပြီးတော့မှမိပြီးတော့မှပို့ပြီးတော့မှအားကောင်းလာဖို့နဲ့နောက်လုပ်ငန်းလမ်းညွှန်ချက်တွေလှုပ်ဘယ်လိုလုပ်မလဲဘယ်လိုသွားမလဲဆိုတဲ့ဟာတွေအဲ့တော့တော်တော်လေးကိုအားရစရာကောင်းလာတဲ့အချက်လက်တွေကိုတွေ့ရတယ်ပထမအချိန်ပြည်သူညီလာခံထုတ်ပြန်ချက်ကိုထုတ်ပြန်ရင်အတည်ပြုပါတယ်တဲ့ကဲအာနာသိန်းထားတဲ့အချမ်းမစစ်ကောင်စီအခြေအနေကိုကျွန်တော်ကြည့်မယ်။အာနာသိန်းထားတဲ့အချမ်းမစစ်ကောင်စီရဲ့အခြေအနေကိုကြည့်လို့ရှိရင်တော့ဂျင်နီဖာသဘောတူညီချက်အပါအဝင်နိုင်ငံတကာလူ့အခွင့်အရေးများကိုအာနာသိန်းအချမ်းမစစ်ကောင်စီကချိုးဖောက်ထားတာကိုတွေ့ရပါတယ်။ပြည်တော်စုတုံ့ဝမ်းလုံးမှာရှိနေတဲ့အပြစ်မဲ့ပြည်သူတွေကိုအကြဲကြဲပြင်းပြင်းနဲ့ရွေချက်ရှိရှိအာနာသိန်းစစ်ကောင်စီကဖမ်းဆီးတာတွေနှိပ်စက်တာတွေတပ်ဖြတ်တာတွေနောက်တစ်ခုကလူသားမျိုးနွယ်များစုတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေလူမျိုးတုံးတက်ဖြတ်မှုတွေဂျီနိုဆိုက်ပေါ့နော်အဲ့လိုမျိုးအဲ့လိုကိစ္စတွေကိုကျူးလွန်နေမှုမှန်သမျှကိုပြည်သူညီလာခံကပြင်းထန်စွာကန့်ကွက်ရှုတ်ချပြီးပြင်းထန်စွာကန့်ကွက်ရှုတ်ချပြီးကန့်ကွက်ရှုတ်ချုံနဲ့ပြီးသလားမဟုတ်ပါဘူးဆက်သွားသေးတယ်ခီးရအကြမ်းမစစ်ကောင်စီကိုကဲဒီမှာ main point ကြတဲ့အဓိကအချက်လက်လာပြီအကြမ်းမစစ်ကောင်စီကိုကဗကုလတမကလုံခြုံရေးကောင်စီမှာတဆင့်အပီပီဆိုင်ရာရာဇဝတ်မှုယုံကဲရှောင်ပြေးလို့များတော့အပီပီဆိုင်ရာရာဇဝတ်မှုယုံကဘာကြီးမှာအပီပီဆိုင်ရာဥရေယုံရှိတယ်နော်ရှော့မတွက်နဲ့အကြမ်းဖက်စစ်ကောင်စီရဲ့ဂျင်းထဲနေတဲ့အကွက်ဒီထဲမှာကျွန်တော်တို့မဝင်မိစေနဲ့ကျွန်တော်တို့ကတင်းဝင်လာတာမဟုတ်ပါဘူးဟာညာညာမာလာအဲ့လိုမျိုးဂျင်းနဲ့နည်းနည်းထက်တက်တယ် sorry ပဲကဘာကြီးမှာအပီပီဆိုင်ရာရာဇဝတ်မှုခုံယုံရှိပါတယ်အဲ့ဒါ international เนาะအဆင့်နဲ့သွားမှာဖြစ်ပါတယ်
NCC နိုင်ကဲဒီအချိန်မှာကျွန်တော်ကအရေးယူတဲ့နေရာကိုပဲကြံ့တော့တယ် ICC နိုင် ICC နိုင်နိုင်ဆိုတော့လုံးဝအတိအကျနေရာပေါ့တူနိုင်ဆိုတဲ့စကားလုံးဝပါလေအတိအကျအကြမ်းမတ်စစ်ကောင်စီကိုနှွေးဥတော်နိုင်ရပြီးနေပြီလေလားတကယ်တော့လေပြီးနေပြီတော်တော်ကိုပြီးနေပြီအမှအကြမ်းမတ်စစ်ကောင်စီက ICC ကိုသွားဖို့ပဲကြံ့တော့တာ ICC ကိုသူတို့သွားရမယ် ICC မှာသူတို့ဖြည့်ရှင်းရမယ် ICC မှာသူတို့တွေဒီရင်ဆိုင်ရမယ်အဲ့ဒါပဲကြံ့တယ်နှွေးဥတော်နိုင်ရပြီးနေပြီမြန်မာနိုင်ငံမှာအခုလုပ်နေတဲ့ကိစ္စတွေအားလုံးကတရားမဝင်ဘူး ICC မသွားသေးပဲနဲ့ကမ္ဘာစစ်ကောင်ရုံးမှာအာဟိုသူတို့တွေဒီမဖြည့်ရှင်းသေးပဲနဲ့မြန်မာနိုင်ငံမှာအခုသူတို့မီတာတွေလောက်တာတွေမီတာလိုက်ကောက်တာတွေအဲ့ဒါတွေအားလုံးကတရားမဝင်ဘူးเนาะအခုမီတာဘုံတွေမီတာတွေလိုက်ဖြတ်တာတွေနောက်ပြည်သူနဲ့ပတ်သက်တဲ့ကိစ္စတွေအကုန်လုံးလိုက်လို့တဲ့ကောင်တွေအားလုံးကအကြမ်းဖက်သမားတွေပဲတရားဝင်အစိုးရမဟုတ်တဲ့အတွက်ကြောင့်ပြည်သူလူထုဒုက္ခပေးနေတဲ့ကောင်တွေ EPC ကောင်တွေအကုန်လုံးနိုင်ငံတော်ပုံကံမှုမြောက်တယ်သူတို့ကဘာအစ်စ်နဲ့တရားဆွဲလို့ရတယ်ပါမှာပါအဲ့ဒီကောင်တွေလည်းအကုန်လုံးလွတ်မှာမဟုတ်ပါဘူးเนาะအဲ့တော့အကြမ်းဖက်စစ်ကောင်စီကိုအားပေးအားမြောက်လုပ်နေတဲ့အဖွဲ့စီအတင်းအဖွဲ့အကုန်ပါမှာပါเนาะ ICC နိုင်အရေးယူဆောင်ရွက်နိုင်ရေးကြိုးပမ်းဆောင်ရွက်သွားပြီဖြစ်သည်တဲ့အကြမ်းမတ်စစ်ကောင်စီကိုအင်အားအလွန်ကျွန်းအကြမ်းမတ်စစ်ကောင်စီကပေါ့เนาะအင်အားအလွန်ကျွန်းတုံးတယ်မြေပြင်နဲ့လေကြောင်းစစ်စင်ရေးတွေနဲ့အရက်သားပြည်သူလူထုအပေါ်မှာသူတို့ကပြစ်မှတ်ထားပြီးသူတို့တိုက်ခိုက်တယ်ဆိုတော့ကိုပြည်သူကိုသူတို့ပြန်ပြီးတော့မှတပ်ဖြတ်တာနဲ့အတူတူပဲလीเนาะအဲသူငါတို့မှလက်နက်ရှိပါတယ်ကွာဆိုပြီးတိုင်းတစ်ပါးကလာပြီးကျူးကျော်တဲ့ဟာကိုမျိုးမထုတ်သွင်းရမယ်အဆင့်တွေကိုတိုင်းတစ်ပါးကလာပြီးကျူးကျော်တဲ့ဟာမျိုးမမတုံးပဲနဲ့ပြည်တွင်းစစ်မှာသူတို့ကတုံးတယ်နော်အစူလိုက်အပြုံလိုက်တက်ဖြတ်ခြင်းတွေကျူးလွန်ခံနေရမှုအကောက်ွယ်ပေးရန်အရေးပေါ်လိုအပ်ချက်အရာကင်းပြီနဲ့ကင်းပြီနဲ့ပါတယ်နော်ကင်းပြီနဲ့ပါတယ်ချင်းပြီနဲ့မကွေးတိုင်းနဲ့စကိုင်းတိုင်းဒေသတွေမှာနိုင်ငံတကာအာမခံမှုဖြင့်အရသာပြည်သူလူထုများအားအကောက်အွယ်ပေးသည့်လုံခြုံသောနေရာ IGCP SZ เนาะအဲ့တော့အပြည်ပြည်ဆိုင်ရာအကောက်အွယ်ပေးတဲ့လုံခြုံတဲ့နေရာပေါ့เนาะဖြစ်ပေါ်ရေးနေလူထုအထွတ်အရေးပေါ်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေကိုကဘာကုလတမကအပါဝင်နိုင်ငံကအတောင်းဝိုင်းကနေပြီးတော့မှဝိုင်းဝန်းပြီးတော့မှကုညီဆောင်ရွက်ပေးဖို့အတွက်ညီလာခံကနေပြီးတော့မှအလေးနဲ့တောင်းဆိုထားပါပြီတောင်းဆိုထားပါပြီတောင်းဆိုအပ်ပါသည်တဲ့เนาะတောင်းဆိုတယ်အဲ့တော့နိုင်ငံကအနည်းနဲ့ပေါ့เนาะဒီအာဏာသိမ်းစစ်ကောင်စီကိုအတိမတ်မပြုတ်ပဲအမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီကိုဒါတရားဝင်အစိုးရအဖြစ်အတိမတ်ပြုတ်ရယ်ညီလာခံကတောင်းတိုက်တွန်းထားတယ်တိုက်တွန်းထားတယ်အဲ့တော့အခြေအနေတွေကနောက်ဆုံးသောဖိုင်နယ်အဆင့်တွေကိုတော့ရောက်နေပါပြီ။နော်တော်တော်လေးနောက်ဆုံးသောဖိုင်နယ်အဆင့်တွေကိုရောက်နေပြီ။အရန်ပြင်းထန်နေတယ်။နော်ပြည်သူလူထုများရဲ့ဘဝလုံခြုံမှုရှိစေရေးစောင့်ရက်သွားရန်အတွက်စစ်အာဏာရှင်စနစ်ကိုစန့်ကျင်တော်လှန်တိုက်ပွဲဝင်နေကြတဲ့ပြည်တွင်းမှာရှိနေတဲ့သူတွေကောပြည်ပမှာရှိနေတဲ့သူတွေကောလူမျိုးစုံပြည်သူလူထုများနဲ့အတူလက်တွဲဆောင်ရွက်သွားမည်ဖြစ်ပါတယ်။ဒါအပြင်ပြည်သူလူထုတရားလုံးအတွက်တရားမျှတမှုရှိရေးနဲ့စစ်ကောင်စီကိုအရေးယူနိုင်ရေးကိုကမ္ဘာကုလသမဂ္ဂအပါဝင်နိုင်ငံတကာအဖွဲ့အစည်းများနဲ့အစွမ်းကိုပူးပေါင်းဆောင်ရွက်မှုများကိုဆက်လက်လှုပ်ဆောင်သွားမည်ဆိုတော့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီး fighting ကပြင်းကြတဲ့ပွဲဟာကမ္ဘာအဆင့်ဖြစ်သွားပြီကမ္ဘာအဆင့်နဲ့သွားမယ့်ပွဲဖြစ်သွားပြီရေးလက်ကျန်းတော့မှာနော်ဘာကြောင့်ဆိုတော့အုတ်ချုပ်ရေးမှာလောကမညာမတာကစ်ကြတော့မှာဒီပွဲကအကြီးပိုင်းကြီးအကြီးဟိုမြေပြင်လဲပါတော့ပေါ့နော်မြေပြင်ကတော့ကျွန်တော်တို့ဒါဟိုမြေပြင်လဲကျန်းကြမှာပဲအုတ်ချုပ်ရေးပိုင်းကြီးလဲရေးလက်ကစ်ကြမှာအုတ်ချွေးပိုင်းကကဘာအဆင့်နဲ့ကိုချကြမှာဒီပွဲကရေးလက်ပြင်းကြတော့မှာဆိုတော့နိုင်ငံတကာအဖွဲ့အစည်းများနဲ့အစွမ်းကိုပူးပေါင်းဆောင်ရွက်မှုတွေကိုဆက်လက်ဆောင်ရွက်သွားပြီးတော့နိုင်ငံတကာအဆင့်နဲ့ကိုအကြမ်းတ်စစ်ကောင်စီကိုပြင်းသွားမှာအဲ့တော့တတိရှိလို့ရှိရင်လိုက်ခဲ့ကြတတိရှိလို့ရှိရင်ပြင်းကြမှာပေါ့နော်ပြောချင်တာကစိန်ခေါ်လိုက်တာအကြမ်းတ်စစ်ကောင်စီကိုအိမ်ထဲမှာပုံနေတဲ့အကြမ်းတ်စစ်ကောင်စီတရားမဝင်တဲ့ကောင်တွေအားလုံးကိုဆွဲခေါ်လိုက်တာမင်းတို့တတိရှိလို့ရှိရင်ကဘာအစင်တန်တက်လာခဲ့လေမင်းတို့တတ်တိရှိတလားမင်းတို့လက်နက်တွေကင်ထားတယ်မင်းတို့တွေအများကြီးမင်းတို့မှာလက်နက်တွေရှိတယ်โอเคတတ်တိရှိလို့ရှင်တော့ကဘာအစင်ဒီကိုမင်းတို့တက်ခဲ့ကြဆိုပြီးစိန်ခေါ်ထားပြီကဲသူတို့ဘက်ကတတ်တိရှိလို့ရှင်တော့ရှီတိုးလာခဲ့လေเนาะအဲ့တော့စေအာနာရှင်စနစ်အပါဝင်
အာဏာရှင်စနစ်ဟူသည်။အပိဓာန်ချုပ်ရင်းနဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်တဲ့ပုံသဏ္ဍာန်အမျိုးမျိုးဖြစ်တိုက်ပွဲဝင်ရင်းကြာဆုံးခဲ့တဲ့သူတွေရှိပါတယ်။မတရားဖမ်းဆီးချုံနှောင်ခံနေရတဲ့သူတွေရှိပါတယ်။တိုက်ပွဲဝင်နေတဲ့သူတွေအီညီလာခံကအလေးနဲ့ဂုဏ်ပြုမှတ်တမ်းလဲတင်ထားပါတယ်လို့ကျွန်တော်သိရပါတယ်။အဲ့အတွက်လည်းကျွန်တော်တို့ဒါNUCC ကိုအထူးကျေးဇူးတင်ပါတယ် NUG ကိုလည်းကျေးဇူးတင်ပါတယ်မြို့သားညီညွတ်ရေးအတိုင်းအမြန်ကောင်းစီနေဖြစ်စင်အာနာရှင်စနစ်အပါအဝင်အာနာရှင်မန်တမျှကိုဖယ်ရှားသွားပါတဲ့ပြီးတော့ဒီမိုကရေစီအရေးအမျိုးသားတန်းတူအရေးနဲ့ကိုပိုင်ပြည်ထောင်ခွင့်ကိုအာမခံတဲ့ Federal Democracy ပြည်ထောင်စုကြီးတည်ဆောက်နိုင်တဲ့အထိစုပေါင်းခေါင်းဆောင်မှာဖြစ်ပါတယ်စုပေါင်းခေါင်းဆောင်မှာစုပေါင်းခေါင်းဆောင်မှာဆိုတော့အများကြီးဦးဆောင်တော့မှာဒီပွဲရောเนาะရှိလေပြင်းကြတော့မှာဆိုတော့ဥဆောင်တဲ့သူတွေရရှယ်တွေကြီးပဲလာတော့မယ်ရှယ်ပလန်တွေလာတော့မယ်เนาะအဲဥဆောင်တဲ့သူအစင်တန်းမြင့်မြင့်ဥဆောင်တဲ့သူကမ္ဘာတရားစင်ကြီးကိုနားလဲတက်ကြွတဲ့သူဥတွေပညာရှိပြုဟာအဲ့လိုဟာတွေလာတော့မယ်အခုတောက်လျှောက်ကစူပေါင်းညီညွတ်မှုအင်အားတို့ဖြင့်ဆက်လက်တိုက်ပွဲဝင်သွားပြီလို့ဒါထုတ်ပြန်ကြေညာအပ်ပါတယ်အဲ့တော့စူပေါင်းနယ်လို့ကျွန်တော်တို့ကအဲ့ဒီဟာလေးကိုကျွန်တော်ကြီးလိုက်မယ်ဆိုလို့ရှင်ပြည်သူလူထုကညီညွတ်တယ်ဘယ်လိုဖြေရှင်းရမလဲဘာတွေလုပ်ရမလဲဘလို့ပုံစံနဲ့ကစားရမလဲဆိုတဲ့ဟာတွေကိုပြည်သူလူထုကတော်တော်လေးလှင့်မြန်တဲ့အတွက်ကြောင့်ပြည်သူလူထုကမဟုတ်ချအောင်ပဲဆင်မှာဖြစ်ပါတယ်အရေးတော်ပုံမဟုတ်ချအောင်ရမည်ဂတိလည်းပေးထားတယ်ဝန်ခံချက်တွေလည်းပေးထားပါတယ်အဲ့တော့ဒီပွဲကတော့ရေးရေးလေးလေးအကြမ်းမဆင်ကောင်စီကိုနှွာတော့မဲ့ပွဲဖြစ်တယ်ဆက်ပြီးပြင်းကြမှာအော်အကြမ်းမဆင်ကောင်စီကို ICC နိုင်အနေအရေးယူနိုင်ရေးလာပြီးပြင်းပြီးဆွဲပြီးတနိုင်ငံလုံးအတိုင်းတာကမ္ဘာအဆင့်အတိုင်းတာကဲတော်လိုင်းကြီးကနောက်ဆုံးဖိုင်နယ်အဆင့်ကိုတက်သွားပြီ။နောက်ဆုံးဖိုင်နယ်အဆင့်မှာကမ္ဘာအဆင့်နဲ့ပဲစကားပြောကြတော့မယ်။ကမ္ဘာစစ်ခုံရုံနဲ့ပဲစကားပြောကြတော့မယ်။အဲ့တော့နှွေဦးတော်လိုင်းကြီးကိုကျွန်တော်အစကတည်းကပြောခဲ့တော့ပေါ့။ကမ္ဘာစစ်ခုံရုံမှာပြီးမှာလို့ကျွန်တော်ပြောပြသွားပြီ။ဟိုးရင်ကလေးကပြောခဲ့တယ်။နော်။အဲ့တော့ဘယ်လိုဘယ်ချမ်းဘယ်ချမ်းသာပြီးမလဲဆိုတော့အခုဆိုလို့ရှိရင်ဥပဒေတည်ဆောက်မှုအပိုင်းนี่လည်းအများကြီးလုံနိုင်ခဲ့ပြီဆိုတော့ကဲဆွဲပြီပေါ့ကမ္ဘာအဆင့်မှာနော်။အဲ့တော့အားရစရာကောင်းတဲ့ NUCC ရဲ့ပြည်သူညီလာခံကြီးဂျင်းနဲ့ပလာဂျင်းနဲ့တလားလို့ပြောလို့ရှိရင်ဂျင်းနဲ့ပါတယ်နော်လက်တွေ့အမြန်ဆုံးအကောင့်ထဲပို့ပေးပါလက်တွေ့အမြန်ဆုံးပြည်သူလူထုအတွက်ကိုအကောင့်ထဲပို့ပေးပါပြည်သူကတော့ intake အတိုင်းနဲ့ပြင်းကြမဲ့ပွဲပါပဲအဲ့တော့အားလုံးက intake အတိုင်းနဲ့ပြင်းတဲ့အခါမှာအုတ်ချွေပိုင်းပါတယ်ညီပြင်းပါတယ်ဗတ်ပေါင်းဆုံးပါတယ်အဲ့တော့ဗတ်ပေါင်းဆုံးတော်လိုင်းကြီးမှာကျွန်တော်တို့ပြည်သူလူထုအားလုံးကဝင့်ပါကြဖို့အတွက်ကိုလည်းတိုက်တွန်းလိုက်ရပါတယ်ကဲကျေးဇူးတင်ပါတယ်အရေးတော်ပုံမဟုတ်ချအောင်ပါလိမ့်မယ်